เจ้าเย็นတော့ခဏတော့ဒေါ်ခင်မီထွန်းပေါ့เนาะအဲ့ဒီအမျိုးသမီးကအဲ့ဒီ Yumiko ဆိုတဲ့ Facebook account ပေါ့เนาะဒါကတော့သူ့ရဲ့မူရင်း account ပဲသူ့ရဲ့အမူရင်း account နဲ့အမရရဲ့ဒီရိုးရာရင်ကျေမှု delete ထုံနှန်းစင်လာကိုသူကဟိုဒါကပြည်သူတွေပေါ့เนาะတခြားဒီ Facebook media အသုံးပြုနေတဲ့လူတွေချို့ကိုသူအမြင်မားစေတဲ့ video file တစ်ခုကိုသူကတင်ခဲ့တယ်ပေါ့ဟိုဒီအပ္ပရမအဆုံးကတော့အမားတို့ရဲ့ရိုးရရင်ကျင်းမှု delay ကိုနည်းနည်းပြောချင်တယ်အမားတို့ကအမားတို့ပလောင်လူမျိုးတွေက warning 3 လဆိုလို့ရှိရင်အမားတို့ကဒီလပြေးလကွယ်ဆိုလို့ရှိရင်အပြိုလူပြိုလဲ့တယ်လို့ခေါ်တယ်ဗောနော်အပြိုလူပြိုလဲ့တယ်တချင်းဆိုရဲပြီး uniform အပြည့်ဝတ်တယ်ဗောနော်အဲ့လိုမျိုးအမားတို့စီမှာအဲ့လိုရိုးရ delay မျိုးရှိတယ်အဲ့ဒါကိုလည်းအမားတို့က7နာရီနေမနဲ့မိုးလင်းတဲ့အထိအဲ့ဒီ delay ကိုအမားတို့ကလုတ်တယ်ဗောနော်တချင်းဆိုမဲ့ကမဲ့မိပုံပွဲနဲ့အဲ့လိုလုတ်မဲ့အဲ့ဒီဟာကို तू ကဒီဗောနော်ဒီ live stream ပြီးတော့အမားတို့လူမျိုးဒီပလောင်လူမျိုးဗောနော် तू ပလောင်လူမျိုးတော့မပြောဘူးဒါပေမဲ့အဲ့ဒီ movie fine ထဲမှာပါတဲ့လူမျိုးတွေပလောင်လူမျိုးတွေဖြစ်တယ်ဘောနော်အဲ့မှာအမသုံးတဲ့ခါခွင်းလူမျိုးတွေနဲ့စုပြီးအောင်ငွေခါခွင်းနဲ့အဲ့လိုအမတို့ဒီလူမျိုးတွေအားတဲ့ဟိုလူသားစားတယ်ဘောနော်အဲလူသားစားတယ်နောက်ပြီးတော့သူဒီလူမျိုးတွေအားတဲ့ဟိုပါလဲအဲကြက်တွေဆုံးကိုဝေတွေဖြစ်ကြတယ်ဘောနော်သူတို့ကလာပြေးလာကွယ်မှာထွက်တယ်ဗောအဲဒီလိုလူမျိုးတွေကိုသူကဒါအမြင်ဘူးတည်ရှိအောင်ကြည့်ကြဆိုပြီးမှသူကကားကိုတစ်ပတ်ပြန်လဲပြီးမှသူကအလူတွေကိုသူကဟိုလူသားစားပါတယ်ဆိုရဲပို့စ်တွေသူတင်တယ်ပေါ့နော်အဲ့ဒါဟာကစတာရောဒါကအမတို့ရဲ့ဒီပလောင်ဟိုတမျိုးသားလုံးတင်မကဘူးဒါနိုင်ငံတော်ကိုလည်းဒါအများကြီးအဲထိခိုက်နစ်နာစီတယ်နစ်နာစီတယ်ဘာဖြစ်လို့လဲဆိုတော့ဒါအမတို့ကလူမျိုးချင်းဂျားတွေပဋိပက္ခတွေရှိတယ်ဥပဒုတပြည့်အမတို့ရှမ်းပလောင်ဟိုမှာနားလည်မှုလွဲနေတဲ့လူမျိုးချင်းပဋိပက္ခတွေရှိတယ်အဲနောက်ပြီးတော့အမတို့ငင်းချမ်းကြီးတစ်ခုကိုတီဆောက်နေတဲ့အချိန်မှာဒါတွေကအများကြီးအမြင်ဆောင်စေချင်စေတလို့အမတို့ဟိုလူငယ်တွေကိုလည်းဟိုတချို့လူငယ်တွေကဟိုမခံကျင်စိတ်များတဲ့လူငယ်တွေအတွက်ကလည်းဒါဟိုအမားတစ်ခုကိုကျူးလွန်စေနိုင်တယ်ဗောနော်ဆိုတဲ့အခါကျတော့အမတို့အနေနဲ့အာဒီဟာကိုအမအနေနဲ့ကတော့ဟိုဒီနောက်ထပ်အကြံနဲ့အမတို့ရဲ့ဒီစာပေရင်ကျေးမှုဗဟိုတို့တက်ဆိုင်အကုန်လုံးဗောနော်အမတို့ဒီဂီတအစီယုံအနုပညာအကုန်လုံးရိုးရာဒီစာပေနေရင်ကျေးမှုအားလုံးကဒါကိုstatement ထုတ်ကြတယ်ဒါကိုအပြင်းထန်ကန်ကွက်ပြီးတော့နိုင်ငံတော်အစိုးရအနေနဲ့လည်းဒါကိုမဖြစ်မနေအရေးယူရမယ်အမအနေနဲ့ကတော့အမတော့ပြောမင်းညတော့ကအမအတိုင်းသားရေးရဝန်ကြီးနဲ့တွေ့တွေ့တယ်တွေ့တွေ့မှာဒီဖြစ်စဉ်အားလုံးကိုအမရှင်းပြတယ်ရှင်းပြတဲ့အချိန်မှာတိုင်းသားရေးရဝန်ကြီးကလည်းကူညီမယ်ဒါတိုင်းသားရေးရဝန်ကြီးအပြင်အမဒီနေ့မနေ့လည်းလွတ်တော်ဥက္ကဋ္ဌစီအမအချိုးချောင်းပြောပြတယ်အမအလွတ်တော်ဥက္ကဋ္ဌစီလက်စာတင်မိမှာအကုန်လုံးအမအချိုးချောင်းနေပြောပြတဲ့အချိန်မှာလွတ်တော်ဥက္ကဋ္ဌလည်းဒါဒီတူတူဦးတယောက်ကြောင့်ဒါရည်ရွယ်ချက်ရှိရှိနဲ့တူတူဦးတယောက်လုံးရကြောင့်ဒါနိုင်ငံတော်အတွက်လုံးဝမကောင်းဘူးနောက်ပြီးတော့အမတို့တတ်မှတ်ထားတဲ့ဥပဒေနီးဥပဒေတွေဖွဲ့စည်းပုံမှာလည်းပါအကုန်လုံးပါပြီးသားဒါလွတ်လပ်စွာကိုးကွယ်ဒါရိုးရာ delay ကိုဒါလုံးလုံးမရဘူးစော်ကားလို့မရဘူးဆိုတဲ့ဟာတွေလည်းအကုန်လုံးတတ်မှတ်ထားပြီးသားဒါသူရည်ရွယ်ချက်ရှိရှိနဲ့သူလုပ်တယ်လုတ်တဲ့အခါမှာအမတို့အနေနဲ့တော့တီးခန့်ခွန့်လွတ်စရာအကြောင်းမရှိဘူးအမကလည်းဥက္ကဋ္ဌကိုလည်းပြောတယ်ဝန်ကြီးကိုလည်းပြောပါတယ်အမအနေနဲ့တော့ဝန်ချတောင်းပန်ရုံနဲ့အမတို့လုံးဝမကျေနပ်နိုင်ဘူးသူ့တည်ဆဲဥပဒေအရအရေးယူမှာပဲအမတို့ကကျေနပ်မှာအဲဟိုကြံတဲ့လူတွေကျေနပ်မယ်မကျေနပ်ဘူးဆိုတာထက်အမအနေနဲ့အမလုံးဝမကျေနပ်ဘူးဒီကိစ္စကိုဟိုဒါကဟိုအခုနိုင်ငံရေးမြန်မာနိုင်ငံမှာအရန်ကိုအမတို့အရန်ကိုခက်ခဲနေတဲ့အကြမ်းတမ်းနေတဲ့နိုင်ငံကြီးဖြစ်စဉ်လမ်းကြောင်းပေါ်မှာအမတို့ရှောက်လန်းပြီးမှနိုင်ငံတော်ကိုတည်ဆောက်နေတဲ့အချိန်မှာ तू က तू တူတူတယောက်အကြောင်းဒီလိုဖြစ်သွားတယ်အကုန်လုံးကြောက်ရက်သွားတယ်ဆိုတဲ့ဟာကိုအမတို့လူမျိုးထုတစ်ခုလုံးကိုကြောက်ရိုက်စေသွားတဲ့ဒီလိုလှုပ်ရှက်မျိုးကိုအမတို့အနေနဲ့တိခန့်စရာအကြောင်းလည်းမရှိသလိုခွန့်လွတ်စရာအကြောင်းလည်းမရှိဘူးဝန်ချတောင်းပန်ရုံနဲ့အမတို့အနေနဲ့လုံးဝမကျေနပ်နိုင်ဘူးအမသမရအောင်လဲစအခုစတင်ထားပါပြီသမရအောင်ရောဘောနောတက်ဆိုင်ရပြည်တဲ့ရေးဝင်ကြီးဌာနဟိုဟိုရောဟိုနောက်ပြီးတော့ဒီပြန်ကြားရေးဌာနရဲ့အမျိုးသားလွတ်တော်ပြည်သူလွတ်တော်အကုန်လုံးစတင်ထားပါတယ်ဘောနောဒါလည်းသူအပြင်းထန်စွာအရေးယူမယ်လို့အမမျိုးလင့်နေအမကလည်းအပြက်ပြောပြီးသားစတင်ကြရဒါကိုပြင်းပြင်းထန်ထန်အရေးယူမှဒီစဲဥပဒေနဲ့အရေးယူမှအမကျေနပ်မယ်ဘောနော်ဒီဟိုဝင်ချတောင်းမှရှ िख ိုးဟိုဘုန်းကြီးကိုကောင်းခောက်ပြီးမှဟိုဂရော့ပါရဲ့ဆိုတော့အမအဲ့လိုမျိုးမလုပ်ဘူးအမတို့စီမှာဥပဒေရှိရဲ့အဲ့ဒီဥပဒေဒီလုံးဝ
ဒီဥပဒေတွေအသက်ဝင်နေရအောင်အမတို့လုပ်ရမှာဆိုတဲ့အခါကျတော့အမအနေနဲ့တည်စေဥပဒေနဲ့အရေးယူမှကျေနပ်မယ်